နေတော့မြင်တဲ့အတိုင်းပဲကျွန်တော်တို့နှစ်ခုံတွဲနှစ်ခုံတစ်ခုံသုံးခုံတွဲလေးပါဗျအေးစိတ်နေရဗျာတော်ကြီးကိုအေးစိတ်နေတာပါဘောကြပါလေလိုက်ပါလာတဲ့အဖက်37အစံအမြန်ရထားဟာမန္တလေးမြို့မှာမြစ်ကြီးနားမြို့စတဲ့ကျွန်တော်ငယ်စဉ်တော့လူခီးသွားမယ်ဆိုရင်တော့ရေတော့ Your attention, စင်ကြီးမဟုတ်တော့ပါဘူး Myanmar Railways has offered new comfort express air conditioned coaches for the 31 up and the 32 down trains, which are playing between Mandalay and Myitkyina. The 31 up will move out from Mandalay at 1 o'clock in the afternoon and will arrive